Mocha Pine Bind Yashi Ninja Lego Daddy.
တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပကပြညာမဲ့ခင်ချင်းဖြစ်လို့တွဲပေါ်တွဲပဲတွဲပေါ်တွဲပဲဒါကြောင့်တမ္မာဒိဋ္ဌိလို့ပြောလိုက်ရင်တမ္မာသင်္ကပ္ပဟာအလိုအလျောက်ပါဝင်လာတယ်တမ္မာသင်္ကပ္ပလို့ပြောလိုက်ရင်လည်းတ
Amaditya, Aloya, Bawalai. Did you know my lad? Ama nigga, Bako, Sarah, Sugay, Lanyo, Sarani, and ye Lanyo, Sarani, and ye. Mesa deity of Gau, Quavi. Ama deity and Nico, Yapo, told you that the Oko Mata, Akane and Nico, Quacha Pinyanji, Akago, Qua. And Nico, ye, ye, this little unite body. Dajo, a me a car. Quetiga, gozo, a me tamma. A garnet and Nico, Quacha bean in it, yan sura, a maditina, your ama. Edro, a garnet and Nico, Quacha bean in it, a maditi, a bina, shima. A garu, quet, a me, so ye, ye, tome, ja. Akau kwebu aniku yeye yi sweto yune mare amadeti adinya shima. Anit tou yu swande lu tudu aniya edhu amadeti adinya shide oku mare. Akau kwebu aniku sweto ne mare. Atbi mato nit mopo lancho dalija. Atbi mato suna pahabiola lusui. Misa deti o. Mesa deji lu yola ye, lu ye duwewe, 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 suwo suwe pshite. Mesa tinga balare, balare. Mesa tinga bata, adwiko. Mesa tinga bata, ajianzi, adwiko le, mara. Edalu, tapi mame, adwiko, ajianzi, mame, edalu, dogu ma. Adwi mato, niyama po, lancho, dali, jay, anipo, Makoto Nangu, Akari, a quenny neve to a gina needy. Akari, a quenny net gina need a pity at which of Muru. Alano, to go and lunch on Chile de Cajaro. Look at the neighbor Nanganito, Chobio, a bear tea giant one night, a big model, never for lunch or deadly jet. A man being so that a man will be in now. Eddie a man will be in and yell up when I build it at the time, my mom, you see the day. Eddie and your mother, my lady, a dinya, see the old room, my way. And I know, and they go yah of you nine day, the get a little like Sujabo ya. And nick a car, and nick a car, where the car, calls one me and that ma, calls one me and that ma. Kagu kwe, kagu kwe, aniswe, aniswe, yeye to nainja, yeye to nainja, anito yu, anito yu, swante lu, swante lu, todu aniya, todu aniya, api mado, nimapo, nimapo, nancho dalija, nancho dalija, amanti nye, amanti nye. ยาชินยาชินสวะเออเนยาสวะเออเนยาอเนอกาอเนอกาเวติกาเวติกาก้องสวะเมนตะมาก้องสวะเมนตะมาอกาโกเควอกาโกเควอเนสวะอเนสวะเยเยทุ่งไนจาเยเยทุ่งไนจาอเนทุ่งยูอเนทุ่งยูสวะเตลู สันเตลูโทตุอเนยาโทตุอเนยาอติมาโตนิมโตนิมโตลัจโฉตะลีจาลัจโฉตะลีจาอมันติเมอมันติเมปัญญาชีปัญญาชีสวะเออเนยาสวะเออเนยาดาภิอกาสุราภาโกโยราเลอเนสุราภาโกโยราเลสุโรปิสสียะ ကုန်းဆိုင်ဟူရန်သူဝိုင်းတဲ့အကာကြီးတဲ့ခန္ဓာကရှိနေတော့စာဝေဒီကြီးကျမ်းမာကြီးအတွက်ပစ္စည်းဥစ္စာကတော့ရှားနေရပါတယ်ရှားလို့ရလာပြန်တော့လည်းပဲရန်သူမျိုးမှားမှာနဲ့ဆက်ဆံနေတဲ့အတွက်စိုးရိမ်ကြောက်ကြပူပန်ရရတယ်ဒါဆိုရင်ပစ္စည်းဥစ္စာတွေကအနှစ်မှာမဟုတ်ပဲအကာတွေပဲဖြစ်နေတာပေါ့ သုံးတက်လှူတက်ထူထောင်ညက်ရလအနှစ်ချမ်းသာတွေသုံးတက်ဆိုတာအသက်ရှိဖို့ကြာမာဖို့ခွင့်အားထုတ်ဖို့အသိဉာဏ်ပညာတို့ကိုသုံးတယ်လှူတက်ဆိုတာမိဘစားတဲ့ကျေးဇူးရှင်တွေသာသမီမြေမြတ်တွေဓ
န်တွေဆွေမျိုးမိတ်ဆွေအားတွေအလှူဒါန်ပုံပုံတွေကိုပေးမယ်တမ်းနဲ့ယူမယ်တမ်းနဲ့ဆိုရင်ဒါစီးပွားဥစ္စာရဲ့ပစ္စည်းဥစ္စာရဲ့အနည်းကိုထုတ်ပြလိုက်တာပဲပစ္စနာဝေရဏံတာဂာရဏဘာဝိနဟိအတာရတဒဏတဒါနံတာရောဟိတ္တစ္စမဟဗိပစ္စနာဝေရဏံရေမီမင်းခိုးတို့မချင်းမနဲ့တော်တော်သူလို့ခေါ်ဆိုရတဲ့ဉာဏ်သူမျိုး၅ပါးတို့နဲ့အာတာရဏဘာဝိနဆက်ဆံနေသည်ဤအဖြစ်ကြောင့်အတာရတအနိတာရမဟုတ်တော့ဒဏတပစ္စည်းဥစ္စာဤတာရောအနိတိကဉာဏ်နဲ့စွန့်ကျင်ပြီးကံလှူဒန်းခြင်းသည်ခေါ်သည်မုတ်ချမပြီးဖြစ်ရပါပြီတဲ့ပစ္စည်းဥစ္စာရဲ့အလားနော်အခွင့်အကာဖြစ်တဲ့ပစ္စည်းဥစ္စာတွေကဒါနအနိကိုဆွဲထုတ်ယူပါတဲ့အခွင့်အကာဖြစ်တဲ့ပစ္စည်းဥစ္စာကယန္တုမျိုး၅ပါးနဲ့ဆက်ဆံနေတယ်။ယန္တုမျိုး၅ပါးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်မို့လို့ကိုယ်ပိုင်မဟုတ်ဘူးဘုံဆိုင်ကြီးဘုံဆိုင်ကြီးကိုကိုယ်ပိုင်သွားပြီးတော့တဏှာနဲ့မသိမ့်ပိုင်နဲ့တဏှာနဲ့သွားပြီးသိမ့်ပိုင်လိုက်မယ်ဆိုရင်ယန္တုမျိုး၅ပါးတဘာဘာကနောက်ရှက်ဖြစ်စီလို့လာဖြစ်စီလိုက်ရင်ဆိုရင်ဘုရားကိုဆွေးရတဲ့ဒါကြောင့်ဒါနအနည်းကိုရအောင်ထူရမယ်ခဲ့လိုက်ဆိုကြပစ္စည်းရမို့ပစ္စည်းရမို့ဘုံဆိုင်ကိုဘုံဆိုင်ကိုယန္တုဝိုင်းတဲ့အတာတွေယန္တုဝိုင်းတဲ့အတာတွေလုံးတက်လူတက်လုံးတက်လူတက်ဒုတော်မြတ်ဒုတော်မြတ်ရလတ်အနှစ်ချမ်းသာတွေရလတ်အနှစ်ချမ်းသာတွေပစ္စည်းရမို့ပစ္စည်းရမို့ဘုံဆိုင်ကိုဘုံဆိုင်ကိုယန္တုဝိုင်းတဲ့အတာတွေယန္တုဝိုင်းတဲ့အတာတွေလုံးတက်ဘုရားဘုရားဘုရောမြတ်ဘုရောမြတ်ရလတ်အနှစ်ချမ်းသာတွေရလတ်အနှစ်ချမ်းသာတွေနောက်လုံငန်းပိုင်းအရာဒုတိယထုတ်ယူရမယ်အနှစ်ကကိုချက်သီလတဲ့ငါတို့ကိုမှာဤခန္ဓာယောဂဝိုင်းတဲ့အကာတွေမိမိတို့ရထားတဲ့ခန္ဓာကိုယ်ကြီးကကံစိတ်ဥတ္တအာဟာရအကြောင်းတရားလေးပါးနဲ့တည်ဆောက်တာအကြောင်းတရားလေးပါးရဲ့လက်ထက်မှာရှိနေတာကိုမပိုင်ဘူးဒါကြောင့်အသက်ရှင်အောင်ကျန်းမာအောင်ချမ်းသာအောင်ပုံလို့ဖြစ်အောင်ဆိုပြီးဒီခန္ဓာကိုယ်ကြီးကိုနေ့စဉ်ပြုပြင်ပေးနေရပါတယ်အကြောင်းတရားလေးပါးနဲ့တည်ဆောက်ထားတာဖြစ်လို့အကြောင်းတရားတွေမငြင်းညွတ်ကြတိုင်းဆန့်ကျင်ပဲလုပ်ကြတိုင်းပေါက်ပြန်ကြတိုင်းဒီခန္ဓာကိုယ်ကြီးကလည်းပေါက်ပြန်ရတာဖောက်ပြန်တိုင်းဖောက်ပြန်တိုင်းယောဂဝေဒနာတွေကလည်းယောဂဝေဒနာတွေကလည်းပဲမျိုးစုံဝိုင်းပြီးတော့ချင်းချောက်တော့တာပဲအဲ့ဒါလိုယောဂမျိုးစုံတွေနဲ့ဆက်ဆံနေတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ကြီးရတဲ့အကာပဲတဲ့တိလဖြစ်မှအနှစ်ရမုတ်ချချမ်းသာပဲဒီခန္ဓာကိုယ်ကြီးရဲ့အနှစ်ကိုလို့ရှိရင်ကိုချင်းတိလကိုဖြစ်ခြင်းရမယ်ကိုယ်ချင်းဒီလောက်ကိုဖြစ်ခြင်းမှာခန္ဓာရဲ့အနစ်ခန္ဓာရဲ့အလှဆိုတာပေါ်လာမယ်ခန္ဓာကိုယ်ရှင်အနစ်တွင်ထွန်းလင်းကျက်တည်းရဲ့အခွင့်အရာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုအသိဉာဏ်နဲ့ပဲခွာရှင်းလင်းပြီးဒီလောက်အနစ်ကိုထုတ်ယူနိုင်ပါနော်ဒီလောက်အနစ်ကိုထုတ်ယူရမယ်ပေါ့ခန္ဓာကိုယ်ရှင်အနစ်တွင်ထွန်းလင်းကျက်တည်းရဲ့အခွင့်အရာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုအသိဉာဏ်နဲ့ပေခွာရှင်းနေပြီးတိလအနစ်ကိုထုတ်ယူနိုင်မှခန္ဓာရဲ့အနစ်ခန္ဓာရဲ့အလားခန္ဓာရဲ့ချက်တည်ဆိုတာပေါ်လာမယ်တဲ့ဒါကြောင့်ဘုရောကတာဓာရဏဘာဝိနအတာရတတရိရတတိလဝန္ဒီတုအဘိဝါဒနာတိကံမှာတာရောတဲ့ဘုရောကတာဓာရဏဘာဝိနညာပြာနာဆိုသောယောဂဝေဒနာတို့နှင့်ဆက်ဆံနေသည်အဖြစ်ကြောင့်အတာရတအနစ်တာရမဟုတ်သောတရိရတဤခန္ဓာကိုယ်ကြီးဤတာရောအနစ်တီကတိလဝင်ရေတို့တိလရှိသောပုဂ္ဂိုလ်တို့၌အဘိဝါဒနာတိကံမှာရှိခိုးခြင်းစသောအမှုပြုခြင်းပါပေသည်အခွင့်အကားဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကအနစ်ဖြစ်တဲ့တိလကိုထုတ်ယူနေလူထုတ်ယူပါမှာလို့ဆိုရင်မိမိကိုယ်တိုင်လည်းပဲကိုရှင်းတိလာကိုချစ်ခင်မြတ်လို့တန်ဖိုးထားပြီးတော့
မချိုးအောင်မပေါအောင်မချားမပြောင်းရအောင်တိလာတွေလုံအောင်ထင်ရတယ်တိလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေနဲ့တွေ့တဲ့အခါမှာလည်းပဲသူတို့ကိုဒီတိလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေအပေါ်မှာရှိခိုးခြင်းခီဝကျိုးဆိုးခြင်းလက်အုပ်ချီခြင်းအယိုးသေးပြုခြင်းအမှုတွေကိုပြုပါတယ်အဲ့ဒါအခွင့်အရာဖြစ်တဲ့ဒီခန္ဓာကိုယ်ရှိရနေပြီးတော့တိလာအမြစ်ကိုထုတ်ယူလိုက်တာပါပဲတဲ့။ဒါကြောင့်လိုက်ဆိုကြပါဦးရ။ငါတို့ကိုမာငါတို့ကိုမာဒီခန္ဓာဒီခန္ဓာယောဂဝိုင်းတဲ့အခါတွေယောဂဝိုင်းတဲ့အခါတွေဒီလဖြစ်မဒီလဖြစ်မအနိယအနိယဘုချာချမ်းသာပေဘုချာချမ်းသာပေကိုယ်ရှင်ခန္ဓာကိုယ်ရှင်အနှစ်သွင်းအနှစ်သွင်းဝန်လင်းချက်တည်းရေဝန်လင်းချက်တည်းရေငါတို့ကိုမှာငါတို့ကိုမှာဒီခန္ဓာဒီခန္ဓာယောဂဝိုင်းတဲ့အခါတွေယောဂဝိုင်းတဲ့အခါတွေဒီလဖြစ်မဒီလဖြစ်မအနှစ်ရအနှစ်ရမောချာချမ်းသာပေမောချာချမ်းသာပေခန္ဓာကိုယ်ရှင်ခန္ဓာကိုယ်ရှင်အနှစ်သွင်းအနှစ်သွင်းခွန်လင်းချက်တည်းရေခွန်လင်းချက်တည်းရေအဲ့ဒါမှာခန္ဓာရဲ့အနှစ်ခန္ဓာရဲ့အနာခန္ဓာရဲ့ချက်တည်းဆိုတာပေါ်လာမယ်တဲ့နောက်လောကပိုင်းအရာတတိယထုံးရမယ်အနှစ်ကဝိပဿနာဘာဝနာတဲ့ဝိပဿနာလို့ပြောလိုက်ရင်မကင်းရမကင်းကြောင်းတနွေငင်းတစဲမှာအနေနဲ့သမထလေးပါဝင်ပါပါယုံနာသတ္တဤနှချက်ဖြစ်ပြည့်နှိမ့်ဆက်အကာရီတဲ့အဘိဓမ္မာအလိုယုတ်တရားနံတရားတွေရဲ့အတ္တဟာတဆက်ကအဘိဓမ္မာကိုပဲအကျဉ်းသိမ့်နဲ့ချီပြီးဖြစ်ပြည့်ပြောင်းလဲနေပါတယ်မပြည့်မစည်အမြဲထာဝရတည်မြဲတဲ့ယုံနာရည်လိုတစ်ခုမှမရှိပါဘူးဒါကြောင့်အကာရီတဲ့တရားရှုမှအနှစ်ရမုတ်ချချမ်းသာပြီဒီအတက်ရဲ့အနှစ်ကိုလိုချင်ရင်ဝိပဿနာရှုရမယ်သမထပွားရမယ်အထူးသဖြင့်ဒီယုတ်တရားနံတရားတို့ရဲ့မခိုင်မြဲတဲ့ပြောင်းလဲတတ်တဲ့အနစ်ဆသဘောတွေဆင်းရဲတဲ့ဒုက္ခသဘောတွေအဆိုးမရတဲ့မိမိအလိုကိုသူကဆန့်ကျင်ပဲလုပ်နေတဲ့အနတ္တသဘောတွေဒီသဘောတွေကိုညာနဲ့မြောင်းရှုဆင်းရဲရပါတယ်အတက်ကိုကြည့်အနှစ်သိရပြီအနှစ်တွေအတက်ကိုကြည့်အနှစ်သိရပြီအနှစ်ရပြီအနှစ်တွေအဲ့ဒါကအခွင့်အကာဖြစ်တဲ့ဟာလားနော်အခွင့်အကာဖြစ်တဲ့အတက်ထဲရနေပြီးတော့မှာဘာဝနာအနှစ်ကိုရအောင်ထုတ်ယူပါတဲ့အတက်ကိုကြည့်အနှစ်သိရပြီအနှစ်တွေအနိစ္စာဘိဘုဒ္ဓဘာဝေနအပါရတဇီဝိတတအနိစ္စာတိဝတိနဝိပဿနာယောဂောတာရောအနိစ္စာဘိဘုဒ္ဓဘာဝေနအနိစ္စာဒုက္ခအနတ္တသုံးချက်ပြီးလွန်မှုနှိမ့်ဆက်အပ်သည်ဟိအဖြစ်ကြောင့်အပါရတအနိတာရမဟုတ်သောဇီဝိတတဤယုတ်တဲ့နန္တဤတဆက်ကတို့မှာအကျဉ်းသိမ့်နဲ့ချီပြီးပြောင်းလဲနေတဲ့ဤယုတ်တဲ့နန္တဤပါရောအနိတိကအနိစ္စာကြီးဝေဒနာအနိစ္စာဒုက္ခအနတ္တတို့ရဲ့အစွမ်းဖြစ်ဝိပဿနာယောဂဝိပဿနာအလုပ်ကိုဝါများအထုတ်ခြင်းပါပြီတိတဲ့ဒီအခွင့်အကာဖြစ်တဲ့ရုပ်တဲ့နတ်တဲ့ကနေပြီးတော့ဘာဝနာအနှစ်ကိုသမထဘာဝနာဝိပဿနာဘာဝနာလို့ခေါ်တဲ့ဘာဝနာအနှစ်ကိုရအောင်ထိုးယူပါတဲ့အာယုဏမီတာအဘလဒုဗလနဲ့အတိဘေကတတ္တဝါကြီးရဲ့အသက်ဟာအလွန်တိုးတောင်းလာလေဒီတိုးတောင်းလာတဲ့ဒီတတ္တတိုးတောင်းလာတဲ့တတ္တဝါကြီးတွေမှာဥစဉ်တို့တရားဓမ္မတို့လည်းပါဝင်နေတယ်လူသားတွေအလုံးပါဝင်နေပေါ့ဗျာလူသားတွေအသက်ရှင်ကြရတာနဲ့တွေ့တယ်ချောင်းဘူးခက်ခက်ခဲခဲကြက်ကြက်တဲတဲနဲ့ကိုရှင်းသင်ကြရတာဒါကြောင့်အာယုနာမိတအဘလံဒုဗလံတတ္တဝါဟိအသက်ရှင်ဖို့အခွင့်အရေးနည်းတယ်လို့မြတ်စွာဘုရားကဟောတော်မူခြင်းဖြစ်ပါတယ်ဘာလို့လဲဆိုတော့တိက္က
attanan si vita attata attatuba nibbatin si wa tattawa de ye atet ha thwet li win li ne set set ni de thwet li ne win li nyi nyu nya ta ni ma ga tattawa de ye atet ha set le shin tan yat di nai ma de ai de lo ma mo bwe thwet li ga thwet la di na win li ga ta ba pyan win ma la hu da ma mo win li ga win la di na ထွက်လေကတက်ပါပြန်ထွက်ပလာလို့ဆိုရင်အဲ့ဒီတက်တော့သေရောတာပဲဆရာဝန်ကြီးရဲ့စကားနဲ့ပြောမယ်ဆိုရင်အောက်ဆီဂျင်ပြည့်သေးတာပေါ့ဟုတ်လားနော်နှစ်ကားတဲ့ဣရိယာပထုပနိဗ္ဗာန်ထေစာတတဝါကြီးရဲ့အသက်ဟာဘဝရပ်ထိုင်နေရောဣရိယာပုံ၄ပါးနဲ့ဆက်ဆက်နေပါတယ်ဣရိယာပုံ၄ပါးညီညွတ်မျှတနေမှသာ တတဝါရီရဲ့အသက်ဟာဆက်လက်ရှင်သန်ရည်တည်နိုင်ပါတယ်အဲ့ဒါလိုမှမဟုတ်ပဲဣရိယာပုံ၄ပါးတွေကတဘာဝဘလုံးလုံးကဲကဲဖြစ်သွားမယ်ဆိုရင်အသက်တည်ခြင်းပစ္စည်းဆုံးမတတ်ပါတယ်ဒါကြောင့်ဣရိယာပုံ၄ပါးဒီခန္ဓာကိုယ်ရှိမှာဣရိယာပုံ၄ပါးညီညွတ်ပြတာအောင်အထူးပြုစိုက်ပေးရပါတယ်သုံးတာတိတုံမှုပနိဗ္ဗာန်ထင်စားတယ်တတဝါရီရဲ့အသက်ဟာ အေးအပူလို့ခေါ်တဲ့ဥတုနယ်လေဆက်ဆက်နေပါတယ်ဥစဉ်တို့ရထားတဲ့ခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးဟာကံစေဥတုအာရအကြောင်းတရား၄ပါးနဲ့တိစောက်တာဒီအကြောင်းတရား၄ပါးထဲမှာအေးအပူလို့ခေါ်တဲ့ဥတုနယ်ပါဝင်နေပါတယ်ဒါကြောင့်မိမိတို့ခန္ဓာကိုယ်ကြီးမှာဒီအေးနဲ့အပူလို့ခေါ်တဲ့ဥတုကညီညွတ်မျှတနေမှာ အသက်ဆက်လက်ရှင်သန်ရည်တည်နိုင်ပါလေအဲ့ဒါလိုမှမဟုတ်ပဲအေးအေးတန်ရအဘုဒ္ဓတခုကဟာလာနော်လွန်လွန်ကဲကဲပေါ့ပြန်ပစ္စည်းသွားမယ်ဆိုရင်အသက်ဆုံးရှုံးရပါလိမ့်မယ်ဒါကြောင့်ခန္ဓာကိုယ်ကြီးမှာအေးအေးတန်ရအဘုဒ္ဓဟာလာနော်အေးအဘုနဲ့အေးဥဒုနပါညီညွတ်မျှတာနေကိုလည်းအရေးကြီးပါတယ်သုံးပြီးတော့၄ပါ၄ပါမဟာဘုဒ္ဓဘုရားနိဗ္ဗာန်ထင်စား တတဝါရီရဲ့အသက်ဟာမဟာဘုဒ္ဓဘုရားနိဗ္ဗာန်ထင်စားတယ်တတ္တဝါရီရဲ့အသက်ဟာညီညွတ်မျှတနေမှသာတတ္တဝါရီရဲ့အသက်ဟာဆက်လက်ရှင်သန်ရည်တည်နိုင်ပါတယ်အဲ့ဒါလိုမှမဟုတ်ပဲတတိယ၄ပါးဓမ္မပါဒုံလုံးကဲကဲဟောပြန်ပြစီသွားမယ်ဆိုရင်ပေကြီးပြစီတတ်ပါတယ်ဒါကြောင့်မလို့တတိယ၄ပါးညီညွတ်ဖို့လေဒီခန္ဓာကိုယ်ကြီးမှာအလုံးအရေးကြီးပါတယ်ငါးကားတဲ့ အာဟာရဘနိဗ္ဗာန်ထင်စားတတ္တဝါရီရဲ့အသက်ဟာအစာအပအာဟာရနဲ့ဆက်ဆက်နေတယ်မိမိနဲ့တင့်လျော်လျောက်တတ်တဲ့အစာအာဟာရကိုတင့်တော်ရုံမိွယ်သုံးဆောင်မယ်ဆိုရင်ဟာကျမ်းမာပြီးအသက်ရှိပါလိမ့်မယ်အဲဒါလိုမှမဟုတ်ဘဲမိမိနဲ့မလျောက်တတ်တဲ့မတင့်တော်တဲ့အစာအာဟာရကိုမိွယ်သုံးဆောင်မယ်ဆိုရင် အသက်မရှိနိုင်ဘူးအသက်တူလို့ဟာအသက်တူသွားမယ်ပေကြီးပြစီသွားမယ်ဒါကြောင့်မို့လို့အစာအတော်ဒီနေနဲ့အထူးကိစ္စပြီးတော့ဟာကတော့စာရတော့ပါတယ်ကိုယ်နဲ့တင်းနေလျော်တတ်တဲ့အစာအာဟာရကိုတင့်တော်ရုံလေးပဲစာရတော့ပါတယ်အဲ့ဒါမှအသက်ရှင်နိုင်ပါတယ်ဟာကတော့အေးဟာကတော့စုတ်ကတလာမှလူလာဖြစ်ရတာအင်မတန်တဒန်းတူတယ်တဒန်းတူရတဲ့အထင်ပဲဟာကတော့တဒန်းပြည့်အောင်တော့ ဒီနေ့ချက်ဖြစ်ပြနေစေအကားလေးဖြစ်ပြနေစေအကားလေးတရားရှုမှအနှစ်ရမောချချမ်းသာပေအသက်ကိုကြည့်အနှစ်သိရပြီအနှစ်တွေးခဲ့လိုက်ဆိုရပါတော့ယုံနာအသက်ယုံနာအသက်ဒီနေ့ချက် ဖြစ်ပြနေဆက်အကားလေးဖြစ်ပြနေဆက်အကားလေးတရားရှုမှတရားရှုမှအနှစ်ရအနှစ်ရဘုရားချမ်းသာပေဘုရားချမ်းသာပေအသက်ကိုကြည့်အသက်ကိုကြည့်အနှစ်တိအနှစ်တိရပြီအနှစ်တွေရပြီအနှစ်တွေယုံနာအသက်ယုံနာအသက်ဒီနေ့ချက်ဒီနေ့ချက်ဖြစ်ပြနေဆက်အကားလေးဖြစ်ပြနေဆက်အကားလေးတရား
ားရှုမတရားရှုမအနိယအနိယဘုရားချမ်းသာပေဘုရားချမ်းသာပေအသက်ကိုကြည့်အသက်ကိုကြည့်အနိတိအနိတိရပိအနိတွေရပိအနိတွေတရားနာပရိသတ်ဘုံဘုရားကောင်းလို့ဒီနေ့ဟာအနိ၅မျိုးအစုံတိုးတယ်နေအနိ၅မျိုးဆိုတာတိလမ်းညောအနိဖြစ်တဲ့တမ္မာဒိဋ္ဌိနိကပစ္စည်းဥစ္စာရဲ့အနိဖြစ်တဲ့ဌာန၃ကခန္ဓာရဲ့အနိဖြစ်တဲ့ပီလ၄ကအသက်ရဲ့အနိဖြစ်တဲ့ဘာဝနာ၅ကသာသနာရဲ့အနိဖြစ်တဲ့မဲ့ဖို့နေပါခဏမျိုးတော့မာမျိုးပါဗျာဟုတ်လားနော်ဒီအနိကိုရအောင်ယူနိုင်တဲ့ပုံကဘယ်လိုအသိဉာဏ်ရှိရဲ့ပုံတမ္မာဒိဋ္ဌိအသိဉာဏ်ရှိရဲ့ပုံမှာဒီအနိကိုရအောင်ယူနိုင်တာဒါကြောင့်မို့တမ္မာဒိဋ္ဌိကိုလည်းအနိတပါးအနိနဲ့ဒီမှာယူထားတယ်ပေါ့နော်အဲကြောင့်အနိ၅ပါးဆိုတာတိလမ်းညောအနိဖြစ်တဲ့တမ္မာဒိဋ္ဌိနိကပစ္စည်းဥစ္စာရဲ့အနိဖြစ်တဲ့ဌာနအသုံးကခန္ဓာရဲ့အနိဖြစ်တဲ့သီလ၄ကအသက်ရဲ့အနိဖြစ်တဲ့ဘာဝနာ၅ကသာသနာရဲ့အနိဖြစ်တဲ့မေဖို့နိဗ္ဗာန်ဒါကြောင့်ဒီနေ့ဟာအနိ၅မျိုးအစုံတိုးပြီးတော့တဏှာမှာကောင်းကျိုးချမ်းသာရရအောင်ဘောဆောင်နိုင်တဲ့နေသူနေမြမင်္ဂလာရှိတဲ့နေချက်တည်ရှိတဲ့နေပေါ့ဗျာကဲလင်္ကာလေးတွေဟုတ်လားနော်ဟာလိုက်ဆူကြပေါ့ဗျာဒါနသီလဒါနသီလဘာဝနာဘာဝနာသုံးချအနှစ်တွေသုံးချအနှစ်တွေဘက်ဖို့နိဗ္ဗာန်ဘက်ဖို့နိဗ္ဗာန်ဉာဏ်ဖို့ဉာဏ်ဉာဏ်ဖို့ဉာဏ်နိဗ္ဗာန်ဉာဏ်နိဗ္ဗာန်ရနိုင်ပြီဒီကံရနိုင်ပြီဒီပြာအဲ့ဒီအနစ်ဒီပါမှာဟာလောလုံငန်းမဆိုင်ရာဒါနအနစ်သီလအနစ်ဘာဝနာအနစ်ဒီပါမှာဟာလာနော်သာသနာရဲ့အနစ်ဖြစ်တဲ့မေဖို့နိဗ္ဗာန်ကိုရမယ်အဲ့ဒီမေဖို့နိဗ္ဗာန်ကိုရပြီရောက်ပြီဆိုမှဆင်းရဲဒုက္ခဟာလာလုံရောက်တယ်လို့ဧကံမုတ်ချခေါ်နိုင်ပါလေလက်ကြည့်ပြဆိုလေပေါ့နော်ဒါနသီလဒါနသီလဘာဝနာဘာဝနာဘုံဖြာအနှစ်တွေဘုံဖြာအနှစ်တွေပညာဘုံညာပညာဘုံညာယနေ့ပံယနေ့ပံဒီကံရနိုင်ပြီဒီကံရနိုင်ပြီဆင်းရဲဒုက္ခဆင်းရဲဒုက္ခဘုဒ္ဓမြာဘုဒ္ဓမြာဘုံချလွတ်နိုင်ခြင်းဘုံချလွတ်နိုင်ခြင်းအနှစ်ထုတ်ယူအနှစ်ထုတ်ယူသွန်တဲ့လူသွန်တဲ့လူငါမျိုးအနေငါမျိုးစုံတို့စုံတို့ကောင်းကျိုးချက်တည်းရေကောင်းကျိုးချက်တည်းရေဒါနသီလဒါနသီလဘာဝနာဘာဝနာသုံးဖြာအနှစ်တွေသုံးဖြာအနှစ်တွေမညာဘူညာမညာဘူညာယနေ့ပံယနေ့ပံဒီကံရနိုင်ပြီဒီကံရနိုင်ပြီဆင်းရဲဒုက္ခဆင်းရဲဒုက္ခတဏျာဥဒဏ်ယာဘုံချလွတ်နိုင်ခြင်းဘုံချလွတ်နိုင်ခြင်းနှစ်ထုတ်ယူအနှစ်ထုတ်ယူသွန်တဲ့လူသွန်တဲ့လူဘုသူဝန်ရက်ပေဘုသူဝန်ရက်ပေနှစ်ငါးမျိုးနှစ်ငါးမျိုးစုံတို့စုံတို့ကောင်းကျိုးချက်တည်းရေကောင်းကျိုးချက်တည်းရေပါရင်စတာရတို့ညတ်တော်အာတာရင်စအာတာရတို့ဒေတာရံအဓိကိသံဒီတမသင်္ကပ္ပခောစရာယေအကျဉ်ပုဂ္ဂိုလ်တို့သည်ပါရိသသီလတမာတိနိဗ္ဗာန်တိအောင်ကောင်းပြီးခြင်းလေအနှစ်ဖြစ်သောတရားကိုလီတာရတောအနှစ်အဖြစ်ဝါအနှစ်ဟု၍အတာရိသအနှစ်မရှိအကာအတိဖြစ်သောတရားကိုလီအာတာရတောအနှစ်မဟုတ်သောအာဖြင့်ဝါအနှစ်မဟုတ်ဘူး၍ညတဝါတိကြကုန်ပြီ၍ညတဝါတိကြကုန်ပြီလေတေအနှစ်အကာကောင်းစွာခွဲသည့်တမ္မာဒိဋ္ဌိပညာရှိဖြစ်ကြကုန်သောထိုပုဂ္ဂိုလ်တို့သည်တမ္မာသင်္ကပ္ပခောစရာကောင်းဝင်မှန်ကန်သောအကျံအစီကောင်းလေကျက်စားရာအာယုရှိကြကုန်သည်ဖြစ်၍တာရံအနည်းငါးပါးမြတ်တရားကိုတာရံပမာဒိဋ္ဌိဒါနာထီ၍သီလတဖြာဘာဝနာနှင့်မေဖို့နိဗ္ဗာန်ငါးတန်အနည်းတရားစေကို
अधिक सांदी मोक्ष पाइन पाइन यासी नहीं जा ले वो बड़ी तारु तारु के इसे चार लाओ चार तुम नहीं सुझाओ या इन्हें इयर ना इन्हें इयर ना ကျူလောကတော်ကျူလောကတော်ကုလောကမှုအဆုစုကြီးအဆုစုကြီးဘုရားကဘုရားကိုတတဝါအားလုံးတို့အားတတဝါအားလုံးတို့အားအမြအမြဝိဝေပါကုန်၏ဝိဝေပါကုန်၏အမြရ၏အမြရ၏ကိုစိတ်မဖြာကိုစိတ်မဖြာချမ်းသာချမ်းသာအမြကြသည်အမြကြသည်ကြပါစေသောကြာပါစေသောYou are